မင်္ဂလာပါခင်ဗျာကျွန်တော်တို့ပြန်ဆက်လိုက်အောင်ပေါ့နော်ဒီနေ့ကတော့ကျွန်တော်တို့ဒီ JSTL ဆိုတာကိုကျွန်တော်တို့သွားကြရအောင်ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့ခေါက်တွေက scriptless JSP ဆိုပြီးတော့မှကျွန်တော်တို့ EL expressions အကြောင်းကိုလေ့လာနေခဲ့ကြပါတယ်ပေါ့နော်ဟို JSP တွေမှာကျွန်တော်တို့ JavaScript တွေထည့်ရတာက maintainability လည်းမကောင်းဘူးနောက်ပြီးတော့မှအဆင်မပြေဘူးဆိုတာတွေ့တယ်ပေါ့နော်အဲ့အဲ့အတွက်ကိုကျွန်တော်တို့ဒီပို့ပြီးလွယ်ကူတဲ့နည်းလမ်းတွေရှိတယ်ဆိုပြီးတော့မလေ့လာနေခဲ့ကြတာဖြစ်တယ်အဲ့ဒီမှာတော့ JSTLကိုကျွန်တော်စပြီးလေ့လာမယ်ပေါ့နော်အဲ JSTL ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ JSP သုံးပြီး app တွေတာတယ်ပေါ့နော်အဲ JSP ကိုသုံးတဲ့ခါမှာတချို့ action တွေရှိတယ်ပေါ့အသုံးများတဲ့ standard action တွေရှိတယ်အဲသူ့ရဲ့ဒီ action တွေရှိတယ်ပေါ့နော်အဲ JSP မှာ JSP action တွေရှိတယ် EL expression တွေရှိတယ်အဲဒါတွေသုံးပြီးကျွန်တော်ရေးမယ်ဆိုလို့ရှိရင်လေအဲ scriptless တွေပေါ့နော်ဟို JavaScript တွေကိုရေးနေရတာကိုကျွန်တော် short ချနိုင်တယ်ဗျshort ချနိုင်ရေပေါ့နော်ဟိုကျွန်တော်ရှေ့မှာရေးလိုက်တဲ့ခါမှာဒီဟို EL expression သုံးလို့ရှိရင်ကျွန်တော်တို့ဒီ expression tag တွေကိုကျွန်တော်တို့မရေးဘဲနဲ့ output ထုတ်လို့ရတယ်ပေါ့နော် action tag တွေကိုသုံးလို့ရှိရင်ကျွန်တော် script tag တွေတချို့ short ချနိုင်တယ်ဆိုတာကိုကျွန်တော်တွေ့ရပေါ့အဲဒီထဲမှာ use main တွေပါလေသုံးလို့ရတာပေါ့လေအဲဆို javascript တွေနည်းနည်းညော့သွားတယ်ဆိုတာရှိရပေါ့အဲဒါမှမဟုတ်ပြဘာကြံသေးလဲဆိုတော့ looping လုပ်တဲ့ statement တွေကျွန်တော်တို့ရေးခြင်းတယ်အဲနောက်ပြီးတော့မှ decision လုပ်တဲ့ statement တွေကျွန်တော်ရေးခြင်းတယ်အော် condition ပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ကပြတယ်မပြဘူးဆိုတာကြီးလုပ်တဲ့ခါလေးလုပ်ပြီးပတ်တဲ့ခါလေးကြာလို့ရှင်ဘာဖြစ်လဲဆိုကျွန်တော် JavaScript ကိုပြန်ရေးနေရတာပြန်ရေးနေရတာပဲပေါ့နော်အဲ့ဒီအတွက်ကိုသူတို့တွေက custom type library ကိုရေးပြထားတယ်ဗျအဲ JSTL ဆိုအဲ JSP standard type library လို့ခေါ်တဲ့ဒီ type library ကိုရေးပြထားတယ်ပေါ့နော်အဲ JSTL မှာတော့ JSP page ကိုကျွန်တော်တို့ရေးတဲ့ခါမှာအလွယ်တကူရေးလို့ရအောင်အသုံးများတဲ့ features တွေပေါ့နော်common features ကို custom tag library တွေနဲ့ရေးပေးထားတာ edit tag library ဖြစ်တယ်ဗျ။အဲ JSTL ကအရင်တော့ဒီ Java EE specification မဟုတ်ခဲ့ဘူးဗျ။မဟုတ်ခဲ့ဘူးပေါ့နော်။အဲသူ့ကိုဘယ်သူကရေးခဲ့တာလဲဆိုတော့ Apache Foundation ကနေရေးခဲ့တဲ့ library တခုဖြစ်တယ်။ external library တခုဖြစ်တယ်။အဲအသုံးများတယ်ပေါ့နော်။အသုံးများ JSP ရေးတယ်ဟိုအရင်ကလည်းအသုံးများတယ်ပေါ့နော်။အသုံးများတဲ့အတွက်အသုံးများတော့များတယ်ဒါပေမဲ့ तू ကနောက်ပိုင်းမှာတော့ဗောနော် Java EE ရဲ့ specification design design နဲ့ကိုထည့်သွင်းလာပြီနဲ့ဒီကျွန်တော်တို့ Tomcat တို့လို server တွေပတ်သူတို့က default အနေနဲ့မပါကြဘူးဖြစ်နေတချို့ Glassfish server တွေကြောင့်ထည့်ပေးထားတယ်ဗောနော်အဲတချို့ server တွေ support လို့တချို့ server တွေကမထည့်ပေးတာဘူးဆိုတာရှိရောအဲ့တော့ကျွန်တော် JSTL ကိုသုံးကျင်တဲ့အခါမှာကျွန်တော်တို့က library ကိုရွေးချယ်ပြီးတော့မှအသုံးပြုဖို့လိုတယ်ဗောနော်အဲကျွန်တော်တို့ဒီ external library ကိုသုံးပြီးရေးဖို့လိုတယ်အဲ JSTL ထဲမှာဗျာကျွန်တော်တို့ဒီအသုံးပြုဖို့ပုံမှာ multi ပြီးတော့မှဒီ library တွေကို၅မျိုးခွဲခြားထားတယ်၅မျိုးရှိတယ်ပေါ့နော်အဲအဲ့ဒါတွေကပါလေဆိုလို့ရှိရင် JSTL library တွေနဲ့ core library ဒီကောင်းတော့သုံးများတယ်ဗျာ core library ပေါ့နော်အဲ internet international xml library xml ဆိုတဲ့ library ကတော့ဒီ xml တွေကိုကျွန်တော်ကဒီ parse လုပ်ဖို့အသုံးများတယ်ပေါ့နော်ဒါပေမဲ့ဒီကောင်းတော့သုံးနေပါတယ်အဲ internationalization library သူက format တွေပါခြားတဲ့ကောင်မသုံးဝင်တယ်ဗျာသူကကျန်ပါရခါသုံးရတယ် format ချတဲ့ကောင်မှသုံးရတယ်ပေါ့နော်နောက်ပြီး sql database ကို run ပြီးချိန်နိုင်တယ် sql ကို run run လုပ်ရတယ် jdbc statement ကိုကျွန်တော် run လုပ်ရတဲ့ type ရှိတယ်ဗျဒါပေမဲ့အရင်ကတော့အရင်ကြီးတယ်နောက်ပိုင်းကျတော့ဒီဘယ်လိုခေါ်မလဲ jsp ထဲမှာ jsp spark support ကသာတော့ကလူရ subnet ကိုမိုးနေကြတယ်ဗျအာ subnet ကျရှုပ်တယ်ပေါ့နော်အဲဆိုပြီးတော့အကုန်လုံး jsp နဲ့ရေးဖို့စူးစမ်းကြတယ်ပေါ့နော်ရေးဖို့စူးစမ်းကြတော့ဘာဖြစ်လဲဆိုတော့နောက်ပိုင်းမှာသူတို့ဗာသိလာဆို view ထဲမှာဒီလိုမျိုး logic တွေသွားရေးနေတာက coupling ကိုပို့ပြီးတော့မှဖြစ်စေဘောနော်ပြန်ပြီး reuse လုပ်လို့မရဘူးအဲအဲ့တော့ maintenance လုပ်ရခက်တယ်ဆိုတော့ပြဿနာတက်လာတော့နောက်ပိုင်းမှာတော့မရေးဖို့ပြောကြတယ်ဘောနော်ဒါကတော့ Nagoria ရေးတာဖြစ်တဲ့အတွက် SQL ဆိုတဲ့ library လည်းရှိပါတယ်တချို့တားလို့သူမျိုးတို့ဒီ online ပေါ်မှာရှာကြည့်မယ်ဆိုရင်ဒီ subnet JSP ကကျွန်တော်ဘာလို့သင်မယ်လို့လုပ်လိုက်တာလဲဆိုတော့ subnet JSP က version တွေမျိုးပြောင်းသွားတယ်ဗျအဲဒါမဲ့ကျွန်တော်တို့ online မှာရှာကြည့်မယ်ဆိုလို့ရှိရင် sound တွေရှာမယ်ဆိုရင် subnet JSP ကမတွေ့ဘူးဒီဘက်ကမှမထွက်ဘူးပဲအဲ့လို့ဆိုဒီဘက်က framework တွေဘက်ကိုပို့လောက်တာပေါ့နော် spring ရှိမယ် jsf down နဲ့ပြောင်းလောက်မယ်ပေါ့နော်ဟိုဒီ modern framework တွေဘက်ကိုရောက်ပြီးတော့ဒီ subnet JSP အတွက်ကို sound တွေလည်းထပ်မထုတ်ကြဘူးပြမထုတ်တော့ဘယ်နဲ့ version တွေကတော့နောက်ပိုင်းမှာဒီ infra update လုပ်တော့ဖြစ်တယ်ပေါ့နော်အဲ sound တွေကြည့်မယ် sound တွေ online ပေါ်မှာ site တွေရှိမယ်ဆိုရင်စောက်အဟောင်းလေးပါကိုရင်တော့ရည်တာခဲ့တဲ့ဒီ online board reference tutorial တွေတော့တွေ့လိမ့်မယ်ဆိုတော့ပြဿနာပါလဲဆိုတော့အဲ့ဒါကြီးသွားသုံးလို့ရှိရင်ပုံစံအဟောင်းကြီးပေါ့နော် signature ပုံစံကြီးတွေကိုလေ့လာမိသွားနိုင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ကဒီကျွန်တော်တို့ဒီ JDC မှာအမြဲတမ်း subject JSP ကိုသင်ကျင်တယ်ဒါမဲ့လည်း
chain tie တိုင်းရာဒီ separate JSP ကိုမဖြတ်နိုင်လို့ဟို spring ကိုမြန်မြန်ရောက်ဖို့လို့တော့ spring ကို java ကြီးလို့မြန်မြန်တင်ဖို့လို့တော့ separate JSP ကိုဒီလောက်အသေးစိတ်မလုပ်နိုင်ဘူးเนาะအခု online တန်းဖြစ်လာတဲ့အတွက်ဒါကျွန်တော်ပြောတင်နေတင်တဲ့အရာတွေကိုကျွန်တော်တို့ဒီမှာထည့်ပြောလို့ရတယ်ဗောနော်ဒါလေးကတိချာသိနေတဲ့အချက်လေးဖြစ်ပါတယ်အ SQL တွေကကျွန်တော်တို့ဒီမှာလည်းထည့်မလို့ရှိတော့ရှိတယ်မသုံးဘူးဗောနော်အ function တွေကတော့ဒါကနာမည်တိုင်းပဲဟို utility function တွေဗောနော်အသုံးချတဲ့ function တွေကိုရေးပြထားတာဖြစ်တယ်အဲသူတည်းမှာကျွန်တော်တို့အသုံးဝင်တဲ့ function တွေရှိရဲ့အဲ့ဒါလေးကိုကျွန်တော်ယူသုံးလို့ရတယ်ဗောနော်အဒီ library ကိုကျွန်တော်တို့ကအသင့်သုံးလို့ရတယ်ကျွန်တော် class library ကိုတည်ဗောနော်ဒီ core library ဗောနော်အဒီ core library ကခဏနေပေါ့ဗျာ core library မသွားပဲနဲ့ကျွန်တော်ဒီ code library ကိုခဏထပ်ထားလိုက်အောင်ကျွန်တော်ဒီ JSTL ကို library ကိုသုံးမယ်ဆိုကျွန်တော်ဘာလုပ်ဖို့လိုလဲဒီကျွန်တော် project ထဲမှာ JSTL သုံးနေဆိုဒီတိုင်းသုံးလို့မရဘူး ELL illustration ဘတ်ဆိုကောက်ကြီးလို့မရဘူးအဲရေးချင်တယ်ဆိုရင်ကျွန်တော် token နဲ့ဆို library ထည့်ရမှာပေါ့နော်အ glassfish နဲ့ဆိုမလို့အဲ့လိုမျိုးလို့ရှိတယ်တချို့ server တွေက support လုပ်တယ်တချို့ server တွေက support မလုပ်ဘူး token ကိုပဲသုံးထားတာကောင်းပါတယ်အဲကျန်တဲ့ java ကြီးရောက်တော့မှလိုအပ်လာတဲ့ class page ကို wine flying လို့သုံးတာကောင်းတယ်ဗောနအခုလောလောဆယ်လို token လေးကိုပဲကျွန်တော် join ရင်သုံးထွက်တာပိုကောင်းမယ်လို့ထင်ပါတယ်အရှင်းဆုံးပါလို့ပြောဆို library ထည့်ရမှာဗောန library ထည့်ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ project ထဲမှာဒီ library ရဲ့ directives တွေထည့်မယ်ပြီးလို့ရှိရင်အဲဒီ tag library ကိုကျွန်တော်တို့ကုတ်တီထဲမှာယူသုံးမယ်ဗောနအဲဒီတစ်ခါတော့ကျွန်တော်တို့ sign အဲ့ဒါလေးကိုကျွန်တော်တို့သုံးကြမယ်ဗောနဒါပေမဲ့ပြဿနာပါလို့ဆိုတော့ကျွန်တော်တို့ဒီ live video ကိုထည့်ရတယ်ဆိုတဲ့နေရာမှာလည်းနည်းနည်းပြဿနာရှိသေးတာပြဿနာဆိုတာဘယ်လိုဟာမျိုးလဲဆိုတော့ကျွန်တော်တို့ဒီ live video ကိုထည့်ဖို့ထင်တယ်တကယ်ကြောင့် java မှာနှစ်မျိုးရှိတယ်ကျွန်တော် eclipse ဆိုတာလည်းဒီ ide ပေါ့ကျွန်တော်ခုသုံးနေတဲ့ ide ကလည်း eclipse ဖြစ်တယ် eclipse ကလည်း java eo web ကို web profile ကို support လုပ်တယ်ဗျ web project ကို support တယ် eclipse မှာသူ့မှာသူ project structure ရှိတယ်ပေါ့နော် eclipse ရဲ့ build system ကိုသုံးပြီးတော့မှကျွန်တော် project တွေတည်ဆောက်လို့ရဒါဟုတ်ရင်းနဲ့ရှိခဲ့တဲ့ပုံပဲ။ဒါပေမဲ့ဗျာနောက်ပိုင်းကျတော့ Maven ဆိုတာပေါ်လာခဲ့တယ်ပေါ့။ဟိုဒီလိုမျိုး tools တွေပေါ်လာတော့ဘာလဲဆိုတော့သူရဲ့ low access ရှိလို့ပေါ့နော်။ဟိုကျွန်တော်တို့ဒီရှေ့ပိုင်းလေးပြောခဲ့သလိုပဲကျွန်တော် project တွေ Java နဲ့ web project တွေစောက်တဲ့အခါမှာ framework တွေသုံးကြတယ်ပေါ့ open source framework တွေသုံးတယ်ပေါ့နော်။အဲ open source library တွေကတခြား open source library တွေကိုယူသုံးထားကြတယ်။အဲပြဿနာကဘာဖြစ်လာလဲဆိုတော့အဲ့ open source library တွေမှာလည်း versions အများနဲ့ update လုပ်တယ်version update လုပ်တယ်ဆိုတာဘာကြောင့် update လုပ်တာလဲဆိုလို့ရှိရင်ဟိုသူ့ရဲ့ bug တွေကိုပြင်တယ်နောက်ပြီးတော့ feature တွေထပ်ထိုးတယ် performance ကောင်းအောင်ထပ်ပြင်တယ်ပို့ပြီးရေးရတာလွတ်အောင်ပြင်တယ်အဲ့လိုမျိုးနဲ့ version တွေအမျိုးမျိုး update ဖြစ်လာတာပေါ့နော်ဟို java version ပြောင်းသွားတဲ့အတွက်အဲ့ java version နဲ့ library လာကြောညီတူတဲ့ version ပြန်ပြောင်းတယ်ပေါ့နော်အဲ့အဲ့ဒါတွေကလည်းသက်ဆိုင်ရာ open source library တွေကသွားပြီးတော့မှအကြီးကြီး update လုပ်နေကြတယ်ဗျဆိုတော့ဘာပြဿနာတက်လာတယ်ဆိုတော့ဘယ် open source library ကျွန်တော်ဆိုကြပါဆိုကျွန်တော်ကအခု structural library သုံးတယ် struct 1သုံးတယ်အဲ struct 2ကိုပြောင်းကြည့်တဲ့ခါမှာ struct 1ကသုံးတယ်တခြား apache common type ရှိရောပေါ့ apache common library ကျွန်တော်အတိအကျတော့မသိဘူးကျွန်တော် 2.5 ဘာညာသုံးတယ်ကျွန်တော် struct 2ပြောင်းကြည့်ဆိုတော့ struct 2က apache common library ဘယ် library ကိုသုံးနေရလဲဆိုကျွန်တော်တို့ကမှန်မှန်ကန်ကန်ရှာနိုင်မှရမှာပြဟိုမဟုတ်လို့ရှိရင်ကျွန်တော် class version မတူတာနဲ့ error တစ်ခုပေါ့နော်ဟို library ချင်းချင်းသူသုံးနေတဲ့ library က class တွေမတွေ့တော့ဘူးမရှိတော့ဘူးဟိုအဲ့လိုမျိုးတွေဖြစ်ကုန်လိမ့်မယ်မကန့်ညီတာတွေဖြစ်သွားလိမ့်မယ်ဆိုတော့အဲ့ဒီပြဿနာကမကြမကြဖြစ်လိမ့်ဖြစ်တာရှိတယ်ဗျဟိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအရင်တော့ကဒီ maybe မပေါ်ခဲ့ရင်တော့ကဆိုလို့ရှိရင်ကျွန်တော်တို့ကဒီ struct project တခုစောင့်ကျင်နေ open source ဒီ framework တခုသုံးနေ project တခုစောင့်ကျင်နေ version update လုပ်ကျင်နေဆိုရင်တိလားမသိဘူးတိလားမသိအဲ့ library ခု20လောက်10ခု20လောက်ကျွန်တော်တို့တနည်းမကုတ်ပကူးလာပြီးအဲ့ဒါယူ paste လုပ်ပြီးတော့မှအဲ့ library ကိုကုန်ထည့်ပြီးသုံးကြတယ်ပြင်ချင်ပြီးဆိုဘယ်ဟာတွေပြင်ရမှလည်းမသိသူတို့သုံးနေမှလည်းမသိမသုံးနေမှလည်းမသိဟို documentation တွေရေးထားရင်ကောင်းတယ် documentation မှမကန်ကန်မရေးထားနိုင်ကျွန်တော်ကဒီ library တွေကြောင့်ပြည့်တဲ့ပြဿနာဟိုဂျားတွေကြောင့်ကျွန်တော်တို့ငရေကြတယ်လို့ဂျား else ဆိုဖြစ်တယ်ဟိုဂျားသုံးတယ်နဲ့ဒီဂျားနဲ့ဟိုဂျားကဒီဂျားကို dependency လို့လဲအဲဂျား dependency လို့လဲအချင်းချင်း cyclic dependency ဖြစ်ပြီးတော့မှမကန့်ညီဘူးဆိုတဲ့ပြဿနာတွေပေါ့နော် version upload ခဏဒီတိုင်း error တက်တယ်ဆိုတော့ပြဿနာတွေတက်ကြတယ်အဲ့ဒါကိုဖြေရှင်းဖို့အတွက် Maven ဆိုတာပေါ်လာခဲ့တာဖြစ်တယ်ကျွန်တော်ဒီတစ်ခါကတော့ Maven ကတော့သုံးမှာမဟုတ်ဘူးပေါ့နော်အော်ဒါဘာ Maven ဆိုဘလိုဟာမျိုးလဲဆိုတော့သိအောင်ကျွန်တော်ပြောပြတာပါ Maven ဆိုဘာလဲဆိုတော့ project တစ်ခုစောင့်ပြီးဆိုရင်အဲ့ project ထဲမှာ तू က Maven component Maven modules တွေလို့ခေါ်တာပေါ့လေ Maven library ကိုသုံးတာလေဗျ project library တိုင်းက Maven ရဲ့ module တစ်ခုဖြစ်တယ်အ Maven ရဲ့ဒီ component တစ်ခုဖြစ်တယ်ပေါ့နော်အော် component ပြောရမလားဘယ်လိုပြောမလဲ Maven နဲ့ manage လုပ်တာလေအဲ့ library တိုင်းမှာသူ့ရဲ့ configuration file ရှိတယ်ဗျ
PON XML XML file တွေတခုရှိတယ်အဲ့ဒါပါလဲဆို P POM ခေါ်တာပေါ့နော် POM ဆိုတာ P ဆိုတာ project ပေါ့နော် O O ဆိုတာ object ပေါ့နော် and some model အဲ့ဒါပြောရင် project object model လို့ပြောမယ်လားလဲလားဆိုမလဲဘာလဲလို့ပြောမယ်ဆိုတော့အဲ့ project ရဲ့ဖွဲ့စည်းတိစောက်ပုံကိုသတ်မှတ်ထားတယ်ဗျာအဲ့ဆိုတော့ကဒီလက်ရှိ current project ကဘယ်ဖွဲ့စည်းရတိစောက်ထားတာလဲသူ့ရဲ့နာမည်ကဘာလဲအဲ့နောက်သူ့ရဲ့ဒီဟို domain ဆက်ပါလဲဆိုတော့သတ်မှတ်တယ်ဘယ် group ကလဲဘယ် project name လဲနောက်ပြီးသူက version လဲပေါ့သတ်မှတ်ပြရတယ်ပြီးတော့မှအဲ့ project ထဲမှာသုံးမဲ့ dependency library တွေကိုလည်းကျွန်တော်ပြန်ပြီးသတ်မှတ်ပြရတယ်ဘယ် library ကျွန်တော် project တစ်ခုရေးပြီဆိုရင်ကျွန်တော် project တစ်ခုရေးလိုက်တယ်သူ့ထဲမှာသုံးနေတဲ့ library ကဘယ်ဖွဲ့စည်းရဘယ် library လဲပြီးတော့မှ version block ကိုသုံးတာလဲဆိုတော့ရေးထားတယ်အဲ့သုံးမဲ့ library အကုန်လုံးအဲ့ချိန်မှာ define လုပ်ထားတယ်ဗျအဲ့တော့ဘာဖြစ်လာလဲဆိုတော့ဒီသူ့ထဲမှာ project တိုင်းဒီ library java file နဲ့ java file တိုင်းမှာပုံတော့ xml ဆိုတဲ့ဒီ configuration file တွေကအကုန်ရှိပြီးတော့မှာ library တစ်ခုကိုကျွန်တော်သုံးလုပ်မယ်ဆိုလို့ရှိရင်ဘာသိနေရလဲဆိုတော့သူကနေပြီးတော့မှာ dependent ဖြစ်နေတဲ့သူ့ရဲ့ dependency သူ့ရဲ့ miko ရဲ့ another library တွေရဲ့ version တွေကိုတတ်မှတ်ပြီးတာဖြစ်နေတယ်ဒီ version ကိုသုံးပါမယ်သတိရကြိုရေးထား compile လုပ်တွေကပါတာပြီးတာကြိုရေးထားရှိတယ်အဲ့သူရဲ့ သူရဲ့ dependency တွေမှာလည်းအဲ့ dependency ကနေထပ်ပြီး dependent လုပ်နေတဲ့ library နဲ့သူတို့ရဲ့ version တွေကသိရတယ်။အဲ့ဒီ Maven ထဲမှာကျွန်တော်သုံးတဲ့ open source library တွေအားလုံးက Maven ရဲ့ဒီ cloud ပုံမှာရှိတယ်ပေါ့နော်။ internet ပုံမှာရှိတဲ့ repository တစ်ခုပုံမှာသူက copy သိမ်းထားတယ်ဒီ version နဲ့ဒီ version ဒီ version ဆိုတော့ cloud ပုံမှာထည့်ထားတယ်။ဆိုတော့ကျွန်တော်တို့က project တစ်ခုစောင့်ချင်နေဆိုရင်ကျွန်တော်တို့ကဆိုကြပါဦး struct 2ကိုသုံးမယ်ပေါ့ struct 2.0. ရှိမရှိတော့မသိဘူးပေါ့နော်။ file ကိုသုံးမယ်ဆိုရေးလိုက်လို့အဲ့တော့ဆိုလို့ရှိရင်သူ့နောက်မှာအဲ့ struct ကျွန်တော်သုံးတဲ့ struct library ကနေထပ်ပြီးမိခိုနေတဲ့ library တွေကဘာလဲဆိုတာအထက်ထဲမှာရေးရတာဖြစ်တဲ့အတွက်သူ့ကသူ internet ထဲကနေရှာပြီးတော့မှ down ပြီးတော့မှကျွန်တော်တို့အတွက်ဟို library ကိုမှန်ကန်အောင်တိဆောက်ပေးနိုင်တယ်။အဲအဲ့ဒါကြောင့် Java နောက်ပိုင်း Java kit နောက်ပိုင်းပေါ့နော်ကြာပါပြီ Maven ပေါ်တာတက္ကသိုလ်2000ပတ်ဝန်းကျင်နောက်တည်း2004ခုနှစ်နောက်တည်းကနေပေါ်တာပါ။ဟို Maven ကိုသုံးပြီးတော့မှ project တွေရေးကြတဲ့ဟာကလည်းကိစ္စလေးပြောမှာပေါ့နော် open source library တိုင်းတော်တော်များများအကုန်လုံး Maven နဲ့ management လုပ်တာများတယ် java ရဲ့ project တိုင်းကလည်း Maven နဲ့ manage လုပ်တယ် eclipse ide ကလည်းဒီ Maven ဆို support လုပ်တယ်ဗျ support လုပ်တယ်ပေါ့နော် support လုပ်တယ်ဆိုတော့ဘာလဲဆိုတော့ကျွန်တော်တို့က eclipse နဲ့တန်းတော့ဘာဖြစ်လာလဲဆိုတော့ java project တခုကျွန်တော်ရေးမယ်ဆိုလို့ရှိရင်ပုံစံနဲ့မျိုးဖြစ်လာတာပေါ့အဲ eclipse original bits တိုင်းနဲ့ကျွန်တော်တို့အခုကျွန်တော်စောင့်နေတဲ့ပုံစံတိုင်းပေါ့နော် dynamic web project တိုင်းနဲ့စောင့်တဲ့ပုံစံနဲ့ရှိတယ်Maven သုံးပြီးတော့ project sound တဲ့ပုံစံလေးရှိတယ်။နှမျိုးစလုံးကို Eclipse ID နဲ့သုံးလို့ရတယ်။ကျွန်တော်တို့ဒီတစ်ခေါက်ကတော့ Maven ကြောင်းအောင်ကျွန်တော်မလုပ်သေးဘူးနော်။ Maven ကကျွန်တော်ဒါလေးဟို JDBC စကန်ဒီကြမှာ Maven ကိုသုံးသွားရအောင်။ဒီမှာတော့ကျွန်တော်တို့ကဘာကိုသုံးမလဲဆိုတော့ Eclipse ID ကိုပဲသုံးနေပြီးတော့မှ project sound တဲ့ပုံစံလေးသုံးမယ်ပေါ့နော်။အဲဒါကပြဿနာတစ်ခုပဲ။ဒါကပြဿနာတစ်ခုပေါ့နော်။နောက်ထပ်ပြဿနာတစ်ခုရှိသေးတယ်။နောက်ထပ်ပြဿနာတစ်ခုရှိသေးတယ်။ Java ကြီးကဗာရှင်ကြီးကြီးကြောင်းသွားတယ်Oracle နဲ့တအားလို့တမိလို့ဒီသတင်းတွေမှာဖတ်ဘူးမလားတော့မသိဘူးပေါ့နော်ဟို Java ကိုငါကတော့က Java ဆိုတဲ့ဒီ programming language ရောသူ့ရဲ့ JDK ဆိုတဲ့ platform ရောဟို JDK အားလုံးရောဟို Sun Microsystems ရဲ့ company ကနေပြီးတော့မှတီထွင်ထားတာဖြစ်တယ်သူ့ရဲ့ဒီ properties ဖြစ်တယ်ပေါ့သူ့ရဲ့ပိုင်ဆိုင်တဲ့အရာဖြစ်တယ်ဒါပေမဲ့2008ခုနှစ်2006ခုနှစ်တောင်းဝင်ကျွန်တော်ကနေစတာပါဟိုစကားကြီးပါစပြောပြီးတော့မှတကယ်ဟိုရောက်ရောက်ပလိုက်တော့ company လိုက်ကိုရောက်ပလိုက်တော့ဘယ်လိုရောက်ပါလဲဆိုတော့ Oracle company ကအဲ့ဒီ Sun Microsystem ဆိုတဲ့ company ကိုဝယ်ချပါတယ်ဝယ်ချလိုက်တော့ Java ကဘယ်သူစီရောက်သွားလဲဆိုတော့ Oracle နဲ့ထိရောက်သွားတယ်ပေါ့နော်အဲ Java EE ကလည်းဒါ Oracle ရဲ့သူ့ရဲ့ property ဖြစ်ပြီးတော့မှသူက developing လုပ်နေတာပေါ့နော်အဲတကယ်ရင်2018-19ပတ်ဝန်းကျင်လောက်မှလုပ်ပါတယ် Java EE ကနည်းနည်းလေးဟိုဘယ်လိုခေါ်မလဲ Oracle က Java EE ကို manage လုပ်နေတာ manage လုပ်တာမနိုင်တော့ဘူးဆိုပြီးတော့မှဟိုမနိုင်ဘူးနဲ့တူပါတယ်မနိုင်ဘူးတူပါဘာလို့ဆိုတော့ဟိုအကောင်လုံးက open source ကဟို java ကြီးရထပ်ပြီးတော့မှ version 7လည်းမထွက်နိုင်ဘူး update လည်းမဖြစ်နိုင်ဘူးနောက်ပြီးတော့မှဈေးကွက်ကလည်းတဖြည်းဖြည်းကျဆင်းလာတယ်ပေါ့ market ကလည်းကျဆင်းလာတာဖြစ်လာတာပေါ့နော်အဲ့တော့သူက open source company ကိုလှူလိုက်မယ်ဆိုပြီး java ကြီးကိုလှူချလိုက်ရောဗျဘယ်လိုလှူသလဲဆိုတော့ဒီ eclipse foundation ကိုလှူလိုက်တာပေါ့နော်ကျွန်တော်ဒီအခုရေးနေတဲ့ eclipse ID ရဲ့ eclipse foundation ကိုလှူလိုက်တယ်လှူလိုက်တော့ဟိုပြော java e ဆိုနာမည်လည်းမသုံးတော့ oracle နဲ့လည်းမဆိုင်တော့ဒါ open source ဖြစ်သွားပြီ။အဲအကောင်လုံးဒီအကောင်လုံး wmi develop လုပ်ကြမယ်ဆိုပြီးတော့မှတူလိုက်တာပေါ့နော်။အဲအဲ့တော့ဘာဖြစ်လဲဆိုတော့ java e ရဲ့သူ့ version ဘယ်လောက်ဖြစ်လဲဆိုတော့ oracle လက်ထက်မှာရှိတော့ java e 8ဆိုပြီးတော့မှ release လုပ်တယ်။အဲ့ release လုပ်တဲ့နေ့မှာပဲငါတို့က eclipse foundation လူလိုက်ဆိုကြုံညာလိုက်လို့ဆိုတော့ဘာဖြစ်သွားလဲဆိုတော့ java e ရဲ့နှမျိုးဖြစ်သွားတယ်။အဲ
address on the foundation လို့လိုက်ပြီးတော့နောက်ပိုင်းမှာ E4J ဆိုပြီးနာမည်တစ်ခုတော့ထွက်သေးတယ်ဗျာဒါပေမဲ့တော့မကြပါဘူးတနေ့လောက်တနေ့လောက်နေတဲ့ခါမှာဆိုတော့ Jakarta E ဆိုပြီးနာမည်ပြန်ပြောင်းတယ်အဲ Java E ဆိုတာကိုထပ်ပြီးတော့မှနာမည်ဖြတ်ပြောင်းလိုက်တာ Jakarta E ဆိုပြီးပြောင်းလိုက်ပေါ့နော် Jakarta E ဆိုပြီးပြောင်းချလိုက်ပြောင်းချလိုက်တာကိစ္စမရှိဘူးပြောင်းလို့တင်ဆိုရင်ကိစ္စမရှိဘူးပေါ့နော်အဲ့မှာဆိုတော့ Java E ရဲ့ version block ထွက်သွားလို့ Java E 8ဆိုပြီးဖြတ်တယ် Java E ဟို Java E 8ကနေပြီးတော့မှ Jakarta E 8ဆိုပြီးတော့မှပြန်ပြောင်းလိုက်ဆိုတော့ဘာလို့လောက်ကြလဲဆိုတော့ဂျာတဲ့မှာဒီ class library ရဲ့ domain name တွေမှာကြောင်းလိုက်ကြတယ်ဗျာဟို API တွေရဲ့ဒီ package name တွေပါအကုန်ကြောင်းလိုက်အရင်တော့က javax servlet ဟို servlet ဆို javax ဆို java ဆို javax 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 ဆိုပြီးတော့မှသူ့ရဲ့ဒီမှာထားပါတော့သူ့ CDI ဆိုလဲ CDI ပေါ့နော်အဲ့ဒီ javax နဲ့စတဲ့ domain names อ่ะဘယ်လိုကြောင်းသွားလဲဆိုတော့ jakarta ee နဲ့ကြောင်းသွားတယ် jakarta ee servlet ဆိုပြီးကြောင်းသွားတာပေါ့နော်အဲကြောင်းတော့ဘာဖြစ်တယ်လဲဆိုတော့ဒီ library တွေပေါ့ GST ကဒါ Java ရဲ့ maintenance လုပ်တယ်ဆိုပေမဲ့လည်းသူကငကိုတည်းကဟို open source library တခုနေနဲ့ Apache Foundation လောက်ကြတာ GST ရဲ့ဆိုပြီးသိကြရှိတယ်ဟို OAG Apache ရဲ့ package ချောင်းမရှိနေတဲ့ဟာတွေကတိုင်းပတ်တော်တယ်ပေါ့တိုင်းပတ်တော်တယ်ဆိုတာဟို Java version နဲ့ align Tomcat server တွေကလည်း version light ပြောင်းတယ်ပေါ့နော် Java 9ထွက်တယ် Tomcat ကဟို8 9 10ခုလို10 20ပေါ့နော် 10 ဆိုပြီးတော့မှ release လုပ်တယ်ပေါ့အဓိကတော့အဲ့ Java ရဲ့အဲ့ Tomcat 10မှာဆိုလို့ရှိရင်အသုံးလို့ရတဲ့ servlet ရဲ့ version set ရှိတယ်။ servlet version 4နဲ့ 5 နဲ့ကြာမှာ package တင်ရပြောင်းချအောင်။ပြောင်းချသွားတော့ JST ရဲ့ library ရတယ်။နှစ်မျိုးကွဲသွားတယ်ဗျာ။နှစ်မျိုးကွဲသွားတယ်ပေါ့နော်။ကျွန်တော်ခု3နဲ့ Tomcat 4ပေါ့နော်။အဲ Tomcat 9လောက်ထိရတော့အရင် JST ရဲ့ library နဲ့သုံးလို့ရတယ်ဗျာ။ Tomcat 10ကနေစပြီးတော့မှအရင်ပုံစံနဲ့ကမရတော့အရင်သုံးနေတဲ့ library နဲ့ကမရတော့နောက်ထပ်တနေရာလေးကျွန်တော်ပြင်ထောင်ရမယ်ပေါ့နော်အဲကျွန်တော်ကတော့ဒီတက်မှာဒါတောင်းလို့သမီးတို့သဘောပေါက်တယ်ဆိုလို့ရှိရင်ဟိုအရင်ဆုံးမလုပ်ရအောင်လို့ဆိုကိုသုံးနေကိုအလုံးမှာသုံးနေတဲ့ Tomcat server ရဲ့ version ကဘယ်လောက်လဲ Java E ရဲ့ဟို servlet ချ version ကဘယ်လောက်လဲ servlet 4.0 လား 5.0 လားဆိုရင်ကြည့်ပါဦးနော် servlet 5.0 ဆိုရင်ကျွန်တော်က Jakarta E ဘက်ကဒီ JSG ကိုစီသုံးရမယ်အဲသူချက်အောက်က servlet 4.0 လောက်ကြည့်ရတော့ကျွန်တော်ကဘာသုံးလို့ရလဲဆိုတော့ဟိုဒီ javax ရဲ့ javax servlet ရဲ့ဒီ jsd ရဲ့ library ကိုယူသုံးရအောင်အဲဒီတန်းလေးကိုကျွန်တော်သတိထားဖို့လိုတယ်ဟုတ်လားအဲဒါကတော့ဗာလေးဆိုတော့ကျွန်တော်ဒီ java ကြီးဟိုနည်းနည်းတော့ဒီကောင်းကဗာ library ဘာထည့်ရအောင်လဲဆိုနည်းနည်းလေးပို့ပြီးတော့မှဘာကြောင့်ဒီလိုထည့်တာလဲဆိုတော့သတိထားဖို့လိုတယ်ဟုတ်လားအဲအဲ့ဒါကြောင့်ကျွန်တော်ရှင်းပြခဲ့တာဖြစ်တယ်ဟုတ်လား jsd ရဲ့ library ကိုကျွန်တော်တို့ hello ဘယ်လောက်တော့လောက်ထားလိုက်တာကောင်းမလားမသိဘူး hello လောက်တော့လောက်ထားလိုက်အောင်ဗျာနော်ကျွန်တော်တို့အရင်ဆုံးဘာမှမလုပ်ခင် JSD ကိုသုံးပြီးတော့မှကျွန်တော်ရေးကြောင် library ထည့်ကြအောင်အဲ eclipse ကျွန်တော်တို့ရဲ့ဒီ project ဒီ project ထဲမှာပဲကျွန်တော်တို့ JSD ရလေးကိုထည့်ပြီးတော့မှ hello လောက်ကျွန်တော်ရေးကြအောင်နော်အဲဘယ်လိုဖြစ်စားရလဲပေါ့ library ထည့်မယ်ပေါ့ဒီကျွန်တော်တို့ဒီ project ကကျွန်တော်ဒီ EL operator စီ EL expression ကိုသုံးခဲ့တော့ EL operator ဆိုပြီးကျွန်တော်စောက်ခဲ့တဲ့ project ရှိရေပေါ့နော်ဒီ project က eclipse id ရဲ့ bit system သုံးပြီးတော့မှစောက်ထားတာမေးပြန်မဟုတ်ဘူးပေါ့နော်eclipse id ရဲ့ bit system နဲ့စောက်ထားတာဖြစ်တယ်။အဲ့ project ရဲ့ project structure လေးထဲမှာ web if on မှာ lib ဆိုတဲ့ folder လေးရှိနေကြ။အဲဒါမှလည်းဆို external library ကိုထည့်ပေးရအောင်။ဒါကျွန်တော်ထည့်ရခဲ့တာပြန်ဖြတ်ပြလိုက်အောင်ကြ။အဲကျွန်တော် shutdown တဲ့နေရာစကြည့်အောင်ပေါ့နော်။ external library ရှိတယ်။ဒါကဒီ web if on မှာ lib ဆိုတဲ့ folder ရှိတယ်။အဲ့ဒီအောက်ကိုကျွန်တော်တို့ကဒီ jar file တွေ library file တွေထည့်လိုက်ရင်ဒါကကျွန်တော် web app ထဲမှာဒီ class path တွေကိုရောက်သွားပြီးတော့မှသူ့ရဲ့ library ကိုကျွန်တော်ယူသုံးလို့ရအောင်။ကျွန်တော်တို့ဒီ Jakarta E ပေါ့နော်ကျွန်တော်ခုသုံးနေ Tomcat က Tomcat 10ဖြစ်တယ် Tomcat 10ဖြစ်တယ်10ဖြစ်တော့ဘာဖြစ်လဲဆိုတော့ကျွန်တော်က Jakarta E ရဲ့ဟာကို JSD ကိုသုံးပြရမယ်ကျွန်တော်ရဲ့ servlet version ကကျွန်တော်ဒီမှာကြည့်နေဆိုလို့ရှိရင်right click တောင်းပြီးတော့ property ဆိုတာကြည့်နေပေါ့နော် properties project face set ထဲမှာ dynamic web module ရဲ့ version 5.0 ဖြစ်တယ်ဆိုတော့ဒါကအဲ့ဒါဘာပြောတာလဲဆိုကျွန်တော်ရဲ့ project ရဲ့ဒီ project မှာသုံးနေတဲ့ web servlet ချက် version 5.0 ဖြစ်တယ်လို့ပြောတာဖြစ်တယ်ကျွန်တော် Java SE ကတော့ Java 16ကိုသုံးနေအဲ Dynamic Web Module 5.0 ကိုသုံးနေတယ်ပေါ့အဲဒါကျွန်တော်တို့ရဲ့ project ထဲမှာတတ်မှတ်ထားတဲ့ပုံစံဖြစ်တယ်ပေါ့နော် Okay ဒါဖြင့်ကျွန်တော်တို့ဒီအရင်ဆုံး library ကိုကျွန်တော်တို့သွားရှာတောင်းရအောင်ညာကျွန်တော်တို့ဒါ Maven ကိုပဲ Maven နဲ့ဟာပဲယူသုံးကြအောင်ညာ Maven ကပါလဲဆို open source library အကုန်ထားတယ်ပေါ့နော်အဲ့ဒီမှာ download လုပ်လို့ရတော့အဲ့ဒီအောင်ကျွန်တော် download ကြအောင် Okay Maven repositories Jakarta
Jakarta JST API ဆိုကျွန်တော်ယူလိုက်အောင်ဒီမှာ Jakarta Sublet ဆို Jakarta ဤဆို Jakarta နဲ့စတာပေါ့နော်အရင်တော့ Java Sublet ဖြစ်နေအောင် Jakarta Sublet JST JSP JST API တော့ရှိတယ်ဒါမှလည်းဆိုဟို Java ဤရဲ့ဒီဟိုဟာဒီမှာပေါ့နော်ဟိုသူရဲ့ specification တွေကို interface တွေရစုပြီးတော့မှာသူက API ထုတ်ပေးတာတွေပဲ API ထုတ်ပေးတာတွေပေါ့နော် interface တွေရပါတယ် implementation class တွေမပါဘူးဗျ implementation ကကျွန်တော်သေးချာပြန်ဟုတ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 ် implementation သေးချာပြန်တောင်းအောင်ပေါ့နော်အဒီမှာကြည့်မယ်ဆိုလို့ရှင်ဒီသူရဲ့ Maven Central ထဲမှာသူက version 1.2 နဲ့ 2.0 ဆိုတာရှိတယ်ကျွန်တော်တို့က 2.0 ကိုရေးထုတ်ပေးရမယ်ဟို 2.0 ဒါကကျွန်တော်တို့ဒီ5နဲ့ဟို Java Standard နဲ့တွဲသုံးနေရအောင်နော်အဲ့တော့ကျွန်တော် 2.0 ကိုကျွန်တော်တို့ရေးသုံးနိုင်အဲ 2.0 နဲ့လိုက်ရှင်เออดีเทมาเปีย Java file นี่ชื่อดิ Java ဆိုคลิกๆชื่ออ่ะเราดาวน์โหลดได้ရှင်ตัวดาวน์โหลดเอาลงอย่างเนาะนี่ก็เนี่ยจนอย่างดาวน์โหลดดิชื่อเราจะเพ็ดได้อ่ะเปียCLI เนี่ยคลิกอ่ะ ls cd cd ดาวน์โหลดเสร็จตัวเลย remove กดเพ็ดได้อ่ะ minus f ဆိုပြီးအခုမှာဖြစ်ချင်လိုက်อ่ะ yesကျွန်တော် library နှစ်ခုတောင်းရမှာပေါ့နော်အ API ရဲ့ implementation ရဲ့တောင်းရမှာကျွန်တော်တို့လောလောဆယ် API ကိုရှင်းတောင်းလိုက်ရအောင် wow API ကမြန်မာလေးနည်းနည်းပဲရှိတယ်ပေါ့နော် okay တောင်းလို့ပြီးသွားပြီပေါ့နော်အဲနောက်တစ်ခုဆက်တောင်းရအောင်ကွာနောက်တစ်ခုကဘာလဲဆိုတော့ implementation ပြ implementation ပေါ့နော်အဲ Jakarta KRT Jakarta Jakarta JSTL IMP LEMENTATIONS implementation ဆိုကျွန်တော်ရှင်းကြည့်အောင် Jakarta JSTL Java ဒီမှာကျွန်တော်ပြောတဲ့ဒီ Java SGL Java SGL ဆိုရှိတယ်ပေါ့နော်ကျွန်တော်တို့ဒီထဲမှာဒီမှာ Glassfish ဆိုတဲ့ဒီ foundation ရှိတယ်ပေါ့နော်ဒီ Apache foundation ကနေပြီးတော့သုံးသွားတာသူ့မှာပါဝါဆပ်ပอร์ตလုပ်ပြီးတာလေဆိုတော့ဒီ JSTL implementation Jakarta ဟုတ်ဒါမို့ဒီကွာ Jakarta ဒီဟိုကဒီမှာမဟုတ်သေးဘူး Jakarta ဒီဟိုကဒါလည်းမတူဘူး Jakarta JSP JSTL ဆိုကျွန်တော်ရှင်းကြည့်လိုက်အောင် Jakarta annotation ဆိုလာတယ် Jakarta dependency injection လာတယ်ဒီမှာ JSTL မတွေ့ဘူးကွာညောပါသူကအဖွဲ့စီရတော့ Glassfish ကနေလောက်ထားတာကွာကလပ်စပီကာရေးပြီးထားတာပေါ့နော်အဲဒီကွာကျွန်တော်ဒီ library နဲ့ရပါသူနဲ့မတိတ်မိမှာကွာ Jakarta Serverless JSP JSTL ဆိုပြီးတော့မှကျွန်တော်ရှာပါမယ် JKRT Jakarta ICRV LED JSP G SP JSTL ဆိုပြီးရှာလိုက်အောင်Jakarta Serverless JSP JSTL อ๋อဒီမှာ Glassfish နေပေါ့နော်အဲ Jakarta Serverless JSP JSTL ဆိုတော့ဒါကဘာလဲဆိုတော့ဒီမှာ Jakarta Standard Tech Library Implementation ဆိုတော့တကယ်ကုတ်တည်ရေးပေးထားတဲ့ library ပေါ့နော်စစောကကျွန်တော်ထုတ်ခဲ့တဲ့ API ကဘာလဲဆိုရင်ဒါဟိုဒီမှာ date ကိုကြည့်နေကျွန်တော်သိပါတယ် November 20November 2020ခုနှစ်ကမှ release လုပ်ထားတာပေါ့နော်ဟိုဆိုတော့အဲ့ထဲမှာ 2.0.0 ဆိုရှိတယ်သူ့ကိုကျွန်တော် download လုပ်ပြီးသွားလို့ရတယ်3.5 megabyte တောင်ရှိတယ်ပေါ့နော် okay download လိုက်အောင်ကျွန်တော်စစောလုံးကဒီ API ပါတယ်အဲပြီးတော့မှအခု implementation ပါတယ် okay ရသွားပြီပေါ့နော်ဆိုတော့ဒီ download ဆိုတဲ့ folder လေးမှာကျွန်တော်တို့ကဘာရသွားမလဲဆိုတော့ကျွန်တော်ဒီ download ချင်မှသွားကြည့်မယ်ဆိုရင်ဒီ Java file နဲ့ပရှိတယ်ဒီ java file ကို copy ကူးလိုက်ပါအောင်အဲ library ထည့်တာပေါ့ကျွန်တော်တို့ဒီ eclipse ရဲ့ project တွေကို library ထည့်ခြင်းနေဆိုရင် web project တွေကို library ထည့်ခြင်းနေဆိုရင်ကျွန်တော်တို့က
ဒီသူ့ရဲ့ဒီ project ထဲမှာရှိတဲ့ web info အောက်မှာရှိတဲ့ list ဆိုတဲ့ folder အောက်မှာထပ်ထားပေးရမယ်ဗျာဒီအောက်မှာထားလိုက်တာ ਨੇ သူကဘာဖြစ်ဆို web app library ဆိုပြီးတော့မှာကျွန်တော် web application ဆက် library နေနဲ့ဒီကောင်တွေကပါလာမှာဖြစ်တယ်ဒါတော့သူက implementation library ဖြစ်တယ်အဲပြီးတော့မှာသူကတော့ဒါသူ့ရဲ့ API GSTL API ရဲ့ဒီ interface ကြီးပဲစုထားတဲ့ library ဖြစ်တယ်ဆိုဒီ library တစ်ခုကိုကျွန်တော်ထည့်လိုက်ပြီဆိုတာ ਨੇ ကျွန်တော်တို့ဒီမှာ GSTL စသုံးလို့ရပြီဗျာဒီမှာတော့ကျွန်တော် one in တက်နေအောင်မေးပြ one in တက်နေတာရှိတယ်ပေါ့နော်အဲအဲ့ဒါကတော့ခဏနေမှာကျွန်တော်တို့ဖြောင်းမယ်လောလောဆယ်တုံးလိုက်အောင်ပေါ့နော်ကျွန်တော်တို့ JSTL library ကိုထည့်ပြီဆို tag clip အခု library ကိုကျွန်တော်ထည့်လိုက်ထည့်လိုက်ပြီဆိုတာနေကျွန်တော် tag clip ကိုကျွန်တော်ရဲ့ JSP ထဲမှာသုံးညင်းနဲ့ JSTL သုံးညင်းနဲ့ library ထဲမှာကျွန်တော်တို့ရဲ့ဒီအခုကျွန်တော်တို့က core library သုံးပါပေါ့နော် core library ထဲကကျွန်တော် TAG tag clip ဆိုတဲ့ဒီ directive ရှိတယ်ကြာကျွန်တော်အရင်မှာတည်းကကျွန်တော်သုံးနေ tag clip ပေါ့နော်အဲသူစီမှာကျွန်တော်တို့က prefix c လို့တောင်းတယ် core library ဖြစ်တဲ့ c လို့တောင်းတယ်သူ့ကို c tag ပြန်ကျွန်တော်ကြားပါဘောနော်ပြီးကျွန်တော်တို့ဒီ uri သူ့ရဲ့ uri ကိုကျွန်တော်ပြရမှာပြကျွန်တော် control space နှိပ်လိုက်လို့ရှိရင်ဒီထဲမှာသူ့ရဲ့ consent gsp gstl core ဆိုရှိရောနော်အဲ 1.2 ဘောနော်ဒီနေ့တော့ 2.0 လို့ပြောနေတာသူက 1.2 ပါပဲသူ့ကိုကျွန်တော်တို့ထည့်လိုက် sam microsystem ရဲ့ java sandcom ဆိုပြန်ရောက်သွားတယ်ဗျအရင်က Oracle OS ဘာ JCP ဘာညာတရကလုပ်နေပြီမဲ့နောက်ပိုင်းတော့ Oracle ကစိတ်ရှုပ်သွားလို့နေတူပါတယ်အရင်တိုင်းပဲပြန်ဖြစ်သွားတယ်ပေါ့ဒါမှသာပြောင်းမယ်နေတူပါတယ်ဂျကာတာဘက်ကိုပြောင်းမယ်တူပါတယ်ခုလိုလို့စစ်ကြည့်ရတာဒါနဲ့ပဲသွားတယ် TC tag ကိုထည့်လိုက်ပြီဆိုတော့ねကျွန်တော်ဘာလို့လို့ရအောင်ပါလဲ Okay ကျွန်တော်ကဒီ variable တွေကို set လုပ်လို့ရတယ်ဆိုရင်ကျွန်တော်ဒီမှာအဲ့လိုဒီကိုသုံးလို့ရပြန်ဆိုကြပါဆိုလို့ကျွန်တော်ဒီမှာ C ဆိုပြီးတော့မှကျွန်တော်ထည့်လိုက်ပြီဆိုရင်ဒီမှာ C tag တွေထွက်လာတယ်catch j for each j c token and c if they c otherwise they c param c ဒါအများကြီးပဲဗောနော်အဲဒီညမှာကျွန်တော်တို့ကအဲ here we go ကျွန်တော်တို့ဒီမှာ c set ဆိုပြီးတော့ variable တခု set လုပ်လိုက်ဆိုတော့ကျွန်တော်ဒီလိုကြာမျိုးရေးပါဗျာ c set ဆို c set ဆိုပြီးတော့မှာ off နေအောင်ကွာ c set ဆိုပြီးတော့ကျွန်တော် control space နေမယ်ဆိုလို့ရှိရင်သူ့ရဲ့ variable names ဗာဗောနော်for value မှာ data 1လို့ပေးလိုက်ကျွန်တော်ဒီမှာ name 2ပဲပေးလိုက်ရော data 1ဆိုတဲ့ name ပဲကျွန်တော်ပေးချလိုက်ပြီးတော့မှဒီထဲမှာမဆက်လုပ်ဘူးလို့ဆိုလို့ရှိရင်ကျွန်တော်ကအဲသူ့ရဲ့ scope ကိုပါလေရောကျွန်တော် page scope လို့ပေးလိုက် page scope လို့ပေးလိုက်ရဲ့အဲပြီးတော့မှဒီမှာကျွန်တော်တို့ကသူ့ရဲ့ value ကိုဘယ်လောက်ပေးလဲ1000လို့ပေးလိုက်ဒါကကျွန်တော်ဒီ el expression မှာတော့ကျွန်တော် scope စီတတ်မှတ်ထားတယ်ဟုတ်လားဒါ el expression မှာစမ်းခဲ့တဲ့အရာပါdata 1ဆိုတက်မှတ်ထားလို့ရှိရင်ဒါ data 1က100ဖြစ်တယ်လို့တက်မှတ်တယ်ပေါ့နော်သူ scope ကြီးဒါ request scope ကို request scope ကိုအဲဒီအနေထားဆိုဒီ data 1ဆိုကျွန်တော်တို့က request scope application scope session scope application scope ထည့်မှတ်ထားတာအခုဒီမှာ page scope ထည့်လို့လည်းကျွန်တော် data 1ဆိုတဲ့နာမည်နဲ့ဒီလိုမျိုး c set ဆို tag နဲ့ကျွန်တော်ထည့်လို့ရပါတယ်အရင်တော့ကျွန်တော်ဒီမှာကြည့်မယ်ဆိုဒါပါလဲဆို java code တွေရေးတဲ့ script တက်တယ် script တက်တွေသုံးပြီးကျွန်တော် variables တွေ set လုပ်နေရတယ်အဲ့အဲ့ဒါတွေကကျွန်တော်ဒီမှာ c set ဆိုကျွန်တော်ရေးလို့ရပါတယ်ဒီနေ့လေးကကျွန်တော်တို့ဒီ javascript ဟိုကျွန်တော်တို့ဒီ jsp file ထဲမှာ java code တွေကိုဖြောက်သွားနိုင်တဲ့အရာဖြစ်တယ်ပေါ့နော်အတန်းဆုံးတော့မလို့ကျွန်တော်ဆန်းကြည့်အောင်အဲမှန်နေဆိုလို့ရှိရင်ကျွန်တော်တို့ကဒါ page code ဖြစ်တဲ့အတွက်ဒီအောက်ကဒီ data 1ကိုသုံးနေတဲ့နေရာလေးပေါ့နော် data 1ကိုသုံးနေတဲ့နေရာလေးအကုန်လုံးက1000ဖြစ်သွားရမယ် okay ကျွန်တော် run ကြည့်လိုက်အောင်ဟုတ် server က step ရှိလို့မရဘူးဖြစ်သွားတယ်ဗျာ why ကျွန်တော်စောစောကဒါ java မှာခဏလောက်ဖြစ်တယ်ဗျာဖြစ်တယ်ဗျာဖြစ်တယ်ဗျာကျွန်တော်ကြည့်လို့မှလည်းကျွန်တော်ပြန်မသွင်းချင်ဘူးဗောနော်ဒါ java ဟိုကျွန်တော်ဒီဒါသုံးနေချိန်မှာခဏခဏဖြစ်တယ်ဗျာအဲ့ဒါဘာလဲဆိုတော့ဒီ port တိုက်သွားတယ် port တိုက်သွားတယ်ဘာလို့လဲဆိုတော့ဒီပို့ထိုက်သွားတယ်ကပို့ထိုက်သွားတယ်ဆိုတာဗါလဲဆိုကျွန်တော်ဒီဟာကိုမသုံးခင်ကျွန်တော်ရှေ့မှာဆန်းနေနေပေါ့နော်ကျွန်တော် eclipse ကိုကျွန်တော်ဒီ force stop လုပ်လိုက်ရတယ်အဲ token server ကြီးက run ရတဲ့အတိုင်း eclipse ကိုကျွန်တော်ကအတင်းပိတ်လိုက်ရတော့နောက်ခွေမှာဒီ computer ပုံမှာပေါ့နော်ကျွန်တော် token server ကဒီ port number 8080ကိုသုံးနေအောင်အဲ port number 8080ကိုသုံးနေတဲ့ processor ရှိပါသေးတယ်ဆိုပြီးကြံနေတယ်ကြ
ကျန်နေတော့နောက်တစ်ချိန်ချက်ပြန်မှုစူးစမ်းရတဲ့အခါမှာဒီလိုအေရာတက်တာဖြစ်တယ်ပေါ့နော်။ဟိုဒါကအဲ့ process ကိုရှာကြီးတက်ပေးရမှာပေါ့နော်။အဲဆိုတော့ point number နဲ့ကျွန်တော်တို့ဒီရှာတက်သူကပြတူလာတော့မတူဘူးဆိုတာပါလဲဆိုတော့ဒီမှာကျွန်တော်ဒီ point number တက်ပုံတက်နေရပို့တိုင်အောင်တမင်လောက်ပြမယ်လောက်ပြပြီးတော့မှကျွန်တော်ရှင်းဖို့ရှင်းနေရချက်ပြီးတော့မှတော်ပါလို့ဆိုမတူဘူးဆိုပါလို့ဆို Mac မှာကျတော့ပုံစံတစ်မျိုး Windows မှာကျတော့ပုံစံတစ်မျိုးနောက်ပြီးတော့ Unit ပုံမှာကျတော့ Ubuntu မှာကျတော့ပုံစံတစ်မျိုးဖြစ်လိမ့်မယ်ပေါ့။အဲဆို process ကို share လိုက် command တွေမတူဘူးဆိုတော့ဒီအဲ့တော့ကျွန်တော်ဒီထဲမှာတော့ထည့်မလို့တော့ဒီမှာတော့အဲ့ဒါကိုရှောင်ပြီးလုပ်သွားပါတော့ port number ပြောင်းလိုက်။ port number တိုက်ပြင်ဆို port number ကိုပြောင်းလိုက်အောင်။သူ့ double click နေလိုက် server ကို double click နေလိုက်လို့ရှင်။ server ရဲ့ port number ကจงเก็จရဲ့ port publishing ဆိုနေရရှိမှာပေါ့နော်โอเคသူရဲ့ port ရှိရယ်ပေါ့နော်အော်ဒီမှာ http ရဲ့ port number ရှိရတာသူ့ကိုကျွန်တော်ပြင်လိုက်အောင်ဗျအဲ80 87လို့ဆိုပြင်လိုက်အောင်ဟိုပြီးမှကျွန်တော်ပြင်ပေါ့နော်ဒါ port type လို့ error တက်သွားတယ်ကျွန်တော်လည်းဒီ8 command ကိုအလွယ်တကူမမှတ်မိဘူးပေါ့နော်ခဏခဏဖြစ်တယ်ပေါ့ဟိုတုံကက်ဆာဗာရန်လို့မရတော့ဘူးဆိုတာပေါ့တိုက်နေမျိုးသတိထားလို့ဟိုအလွယ်ဆုံးနည်းတစ်နည်းရှိတယ်ကြာအဲ့ဒါပါလဲဆိုတော့ကွန်ပျူတာရီဆက်လုပ်လိုက်ပေါ့ကျွန်တော်ကွန်ပျူတာရီဆက်လုပ်လို့ရှင်နေရလို့ရတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ကျွန်တော်ခု recording လုပ်နေတာကြောက်ကုန်နေတယ်ပေါ့ဆိုတော့ကျွန်တော်ဒီပေါ့ရှာပြီးတက်တာကိုမလုပ်တော့ဘဲနဲ့ကျွန်တော်ဒီမှာဒီကျွန်တော်တို့ဒီခုတုံကက်ဆာဗာကို run မယ်ပေါ့တမ်ဘက်ကိုကျွန်တော်80 80ရနေပြီ80 81ကိုပြောင်းလိုက်တယ်ပေါ့လောလောဆယ်ဆန်းလို့ရပြီးတာပေါ့နော်โอเคเปลี่ยนมาจริงอ่ะสู้ๆเราไม่ยากเลยอ่ะโอ้ port ล่ะก็ server ဆိုတော့ကျွန်တော် server လို့ပြောပြီးမြဲကျွန်တော်တို့ဒီဘာခေါ်လဲဆိုတော့ကျွန်တော်တို့ဟုတ်တိုက်နေလို့မြဲဟုတ်တပါလဲ junior start ရပြောတော့โอเคဒီမှာပြင်ကြည့်အောင်ဒီဘာဖြစ်သွားလို့လဲဒါတော့ port data တကူရမဟုတ်တော့ဘူးညာဒါ error တက်သွားပြီပေါ့နော်ဒီမှာlife cycle catalina မှာဒီကဘာလဲဘောနော်ဂျာဖိုင်ကြီးထက်နေပြီနေကြည့်လို့ပါဂျာဖိုင်ကြီးထက်နေပြီကြည့်လို့ပါကျွန်တော်ဒီမှာ API ဖြုတ်လိုက်မယ်ဗျာ API နှစ်ခုမြန်ပါသွားလို့လားဘောနော်ကျွန်တော်ဆန်းကြည့်အောင်API ဖြုတ်လိုက်အောင် API ဖြုတ်ပြီးတော့မှ server ကို clean လုပ်ကြအောင်ဗျာလုံးကြောင်ကျွန်တော်ဒီ project ကြောင်လားဒီလိုမျိုး error တက်ပြီဆိုရင်ကျွန်တော်စဉ်းစားဖို့လိုတာကကျွန်တော်တို့ application ကြောင်လား server ကြောင့်လားအခုဒါဆိုကျွန်တော်တို့သိပြီပေါ့နော်မသိဘူး error တက်သွားပြီတက်လိုက်တော့ဘယ်အဲ့တော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုပတ်ဝန်းကျင်ကြောင့်ဖြစ်တာလားဆိုတော့ကျွန်တော်ပတ်ဝန်းကျင်ကြောင့်ဖြစ်လိမ့်မယ်ဆိုပြီးကျွန်တော်ပြောလိုက်ရောနော်ဟိုပထမဆုံးဖြစ်နိုင်ဆုံးဟာလေးပြောစဉ်းစားလိုက်ရပါလေအဲပြီးတော့မှအဲ့လိုလုပ်ပြီးပြင်ကြည့်လိုက်တဲ့ခါမှာမရဘူးဆိုလို့ရှိရင်ဒါမဟုတ်သေးဘူးပေါ့နော်တစ်ခုခုဖြစ်လိမ့်မယ်ပေါ့ဟိုပတ်ဝန်းကျင်ကြောင့်လားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ရဲ့ဒီဘယ်လိုကုန်လဲ application ကြောင့်လားဆိုတော့ကျွန်တော်နည်းနည်းပြန်စဉ်းစားဖို့လိုလေပေါ့နော်ဟိုဒီကနေ့ကျတော့ကျွန်တော်ညနေနေကင်းတော့ကကျွန်တော်ဒီမေပင်ပြဿနာတစ်ခုတက်တယ်ပြတက်ပြီးတော့ကျွန်တော်အဲ့ဒါကို live ရှင်းနေရင်းနဲ့ပြန်ပြီးဒီသင်ခန်းစာနဲ့ဆိုင်တာကိုကျွန်တော်မလုပ်ရသေးဘူးပေါ့နော်မလုပ်ရသေးဘူးဆိုတော့အရင်ဆုံးဘာလုပ်မလဲစေချာတော့ဟုတ်ဒီကောင်ဆေးလို့မရအောင်ရှင်းတယ်ဝေါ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 ဒီကောင်ဆေးလို့မရဘူးဖြစ်နေတယ်ဒီကောင်မဆေးပါဘူးဖြစ် don't save server ကိုနေဦးပြ server ကိုကျွန်တော် right click ထောက်ပြီးတော့မှ clean လုပ်ကြည့်အောင်ဟုတ်လားအရင်ဆုံးကျွန်တော်ဒါ server ကြောင့်ဖြစ်တာလားဒါမှမဟုတ်ကျွန်တော် application ကြောင့်ဖြစ်တာလားဆိုတာ clean publish လုပ်လိုက်လုပ်ပြီးတော့မှဒီ server ကိုကျွန်တော်ပြန်ပြီးတော့မှဒီတိုင်းအခွန်ကြီးပဲ run ကြည့်လိုက်server ကြောင့်လား app ကြောင့်လားဟုတ်ဘောင်းပါပဲနဲ့ဒီကောင်ကဖြစ်နေပြီပေါ့နော် error တက်နေပြီပေါ့အဲ error တက်နေပြီဆိုတော့ဒါကျွန်တော် application ကြောင့်လည်းမဟုတ်ဘူးပေါ့နော်ဒီမှာသူကဘာပြောချင်တာလဲပေါ့နော
The concurrent institutions of your fail to start component. Catalina Web Resource Tenet Root. So we pure plugin sema. Oh. Oh. General the Asian project is she. Okay, yeah. Well. Oh, but who generally gone up and check by your wife, check your delete. This is our check by your delete. Delete your layer. General digong up, you might be create look your dance of. Tisava go general killing loaded. No, take it out. Tisava any. Time zero up here like a common into mine. Time zero up here like a common into mine. Time zero's up. Oh, general the eclipse, the Niashi, what? Oh, don't get good ranching. Ain't Niaga a year a honey she be all. Do your version, material. Okay. สแตทช์ก่อนอยู่อะเย่อ้องชื่อเนี่ยเราจะลองดีมาซาวด์คอนฟิกเรชั่นไฟล์เนี่ยเปลี่ยนๆพี่ลงมาสอบคันได้เลยเอ่อปัจจุบันเนี่ยปอดได้หมดกูวะนะอะยังอภิเหมียอะไรอ่ะเราจะก็คันมาได้แล้วจะอะยังซาวด์เจนนี่พี่ลงมาอะยังซาวด์เรียกคอนฟิกเรชั่นเนี่ยเราก็จะสามารถเนี่ยมาไกลได้ด้วยเอาอย่างเราโปรเจกต์ชื่อเนี่ยเราจะโปรเจกต์ที่เรียกว่ามีชื่ออยู่วะนะมีชื่ออยู่ตรงนี้เอเรียนเนี่ยใช่เปล่าสรุปเราจะลองดีกว่าเทปพี่ลงมาที่
မဟုတ်လို့ပြန်ထည့်လိုက်အောင်ဒီပြန်ထည့်လိုက်အောင်ဒီပြန်လို့ပါလေလို့ပါလေနှစ်ခုထည့်ရပါတယ်ဆိုသူတည့်မှာဒီ API မပါမပါတော့ကျွန်တော်တုံကက်မှာပါတယ်လို့မှတ် run as run on server ဆိုတော့ run ခိုင်းလိုက်အောင် finishအခုကြောင်ကပြောပါကျွန်တော်နေဦးပါကျွန်တော်ဒီဒါ run သွားပြီနဲ့တူတယ် console ကိုကြည့်ရအောင် run သွားပြီပေါ့နော် run သွားပြီတော့မှ okay run သွားပြီ local host ရှင်မှာကျွန်တော်ပြင်ကြည့်အောင်ဗျာ local host 8080ရဲ့မှာဒီ project names ကကျွန်တော် project name က EL operators CAA local 8080 EL operators ဒီကောင်နဲ့ကျွန်တော်ရှာကြည့်အောင်okay ရပါတယ်ဗောနော်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာတထောင်နေဖြစ်ကုန်နေတထောင်နေဖြစ်ကုန်နေဆိုတာကအခုဒီမှာကျွန်တော်ဖြစ်သွားပြီပြဿနာကဟိုကျွန်တော် address ကြီးပြတ်သွားတယ်ပြတ်သွားပြီးတော့နောက်ထပ် address တစ်ခုထပ်ပြီးလုပ်ရတယ်ပေါ့နော်လုပ်ရတဲ့လုပ်တဲ့ခါမှာ workspace ကတော့အရင် workspace ပဲတာလို့သမီးတော့နေတယ်ဆိုတော့သူ့ရဲ့အရင် plugin တွေကကြံပြီးတော့မှ tomcat ကအရင် tomcat ရဲ့ configuration တွေကဒီမှာရှိနေတာပေါ့နော်ရှိနေတော့ကျွန်တော်အစ်ပြန်လုပ်တဲ့ခါမှာအဲ့ကောင်တွေကအကုန်လုံး clearance မလုပ်ဖြစ်ခဲ့တော့ဒီအနောက်မှာ error တက်နေပေါ့ဒီ project ရှိပါတယ်ဆိုပြီးတော့မှအဲ့ project ကိုလုပ်ဒီလုပ်ဖို့စူးစမ်းနေတကယ်တမ်းကျတော့မရှိဘူးဆိုတော့အဲ့ error တက်နေဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်အခုပြန်ဘာလုပ်လိုက်လဲဆိုတော့ကျွန်တော် server ကိုပြန်ဖြတ်ပလိုက်တယ်ဖြတ်ကျွန်တော်ဖြတ်လိုက်တယ်နောက်ပြီးတော့ server configuration file folder ရှိတယ်အဲ့ folder ဒီအောက်မှာရှိတာပေါ့နော် eclipse ဒီဘက်ကျန်မှာရှိတဲ့ server ဆိုတာဖြတ်ပလိုက်တယ်ဖြတ်ပြီးတော့ server tick ကိုပြန်ပြီး create လုပ်လိုက်တယ်အဲ့တော့ configuration file ကအစ်ပြန်ဖြစ်သွားတယ်အဲ့ဖြစ်သွားတော့မှကျွန်တော် server ကို run ကြည့်တယ်ပေါ့ server run လိုက်တော့ server ကြီးပဲဒီတိုင်းလုပ်လို့ပတ်ဝန်းကျင်မှန်သွားပြီဆိုတော့မှကျွန်တော်ဒီ EL operator ဆက်ပြန် run လိုက်တက်ဖြစ်တယ်ပေါ့ဆောစောက ID ကိုမဖွင့်ပေးနိုင်တာကကျွန်တော်ဒီမှာ web browser မှာFirefox ကိုမယူထားလို့ပါဟိုလောကအတိဖြစ်တော့ကျွန်တော်ဘာမှ setting မလုပ်ပါသေးလို့ဖြစ်တယ်ပေါ့နော် okay အဲတစ်ခါတော့ပြန်ရက်ပြီးပြန် run ကြည့်အောင်ဗျာကျွန်တော်တို့ဒီမှာက hello လောက်လေးပဲလုပ်ချင်တာဟိုနည်းနည်းပတ်ဝန်းကျင်ပြဿနာကောက်ပြတ်လိုက်ပြီပေါ့နော် hello ဘောမှာပြဿနာပြတ်သွားတော့ဆိုတော့ကျွန်တော်ပြန်ပြီးတော့မှဒီကနေပြန်ပြီးတော့မှ JSON ပဲကိုပြန်ဝင်ကြည့်အောင်ဟို run ကြည့်လိုက်အောင်ဗျာဒါမဲ့လဲ error တက်တာမကြောက်ပါနဲ့ဗျာ error တက်မှာပဲပေါ့နော်ဒ
ကျန်လို့ရှိရင်ဘာကြောင့်တက်တာလဲဆိုတာဟိုသူ့ရဲ့ log တွေကိုကြည့်မယ်ဘာဖြစ်နိုင်တယ်လဲပေါ့ဆိုတော့စဉ်းစားမယ်ပြီးတော့မှအရင်ဖြည့်ရှင်းမယ်အဲဖြည့်ရှင်းသွားလို့ရှိရင်ဘာကြောင့်လဲဆိုတာသိလို့ရှိရင်ကျွန်တော်ကဖြည့်ရှင်းလို့ရတယ်ပေါ့နော်ဟိုဘာကြောင့်ဖြစ်နိုင်တယ်လဲပေါ့ကျွန်တော် log ကိုကြည့်လိုက်ပြီးအနည်းဆက်ဆုံးဘာဖြစ်နိုင်တယ်လဲပေါ့ဒီပြဿနာတွေကိုကျွန်တော်ကပြန်ပြီးခွဲခြမ်းတာပေါ့လေပတ်ဝန်းကျင်ကြောင့်ဖြစ်တာလား app ကြောင့်ဖြစ်တာလား library ကြောင့်ဖြစ်တာလားအပြင်နေရာကြောင့်ဖြစ်တာလဲဆိုတာသိရင်အဲ့နေရာကိုကျွန်တော်ပြန် focus လုပ်သွားလို့ရတယ်ပေါ့နော်တက်တာတစ်ခုတက်ပြီဆိုရင်အဲ့ဒါကိုကျွန်တော်ကပေါင်ခွဲရတာပေါ့လေဘာလို့ဒီဘက်ချန်တချန်စစ်ကြည့်မှန်လားမှန်တယ်ဟိုဘက်ချန်မှာရှိနေပေါ့နော်အဲ့အဲ့ပုံစံနဲ့ပဲရှားတာပေါ့ကျွန်တော်ဒီမှာဟိုအခုဒီတစ်ခါကဘာလို့ကျင်လာလဲဆိုတော့ C set ကိုကျွန်တော်တုံးလိုက်ပေါ့ live ကျွန်တော် C set ဆိုပြီးတုံးလိုက်တယ် okay C set ကိုတုံးလိုက်တယ်ဘာဖြစ်လာလဲဆိုတော့ကျွန်တော်ဒီမှာ page ကိုဒါ live တစ်ခုကိုကျွန်တော်တို့တုံးလို့ရသွားတယ်တုံးလို့ရသွားတယ်ပေါ့နော်တုံးလို့ရသွားပါတယ်။ Okay ဒါဖြင့်ဒီတန်ဖိုးက data 1 ကကျန်တဲ့ data 1တွေကိုမကြည့်တော့ဘဲနဲ့ page scope ထဲမှာရှိတယ် data 1ကိုယူသုံးသွားတယ်ဆိုတော့ c set ကအလုပ်လုပ်သွားတယ်ဆိုတော့ကျွန်တော်သိတယ်။ဒါဖြင့်လည်းကြာ data 1 စီကျွန်တော်ဖြုတ်ထားလိုက်အောင်။ဒီလောက်တော့ဖြစ်လာတာဒီ data 1တန်ဖိုးရဲ့ data 1ကိုဒါဆိုဒီနံပါတ်ကျွန်တော်က900လို့ပြောမယ်။900လို့ပြောမယ်ပေါ့နော်။ Okay အရင်ဆုံး GST ရအလုပ်လုပ်တယ်မလုပ်ဘူးဆိုတော့ကျွန်တော်ကြည့်ရပါဦးနော်။ဒါဆိုဒီ tempo 900ဖြစ်သွားဆိုဒါကဘာလဲဆိုတော့ဒါကျွန်တော်တို့ရေးထားတဲ့ဒီ GST ရဲ့ library လေးအလုပ်လုပ်တယ်ဆိုတော့ကျွန်တော်သိနိုင်တယ် GST ရဘာကောင်းလဲဆိုတော့ဗျကျွန်တော်ဒီ C set log ကတော့ဘာမှမဟုတ်သေးဘူးပေါ့နော်ကျွန်တော် for loop ပတ်ချင်တာပေါ့နော် for loop looping ပတ်ချင်တယ်ဟုတ်အဲဒီမှာကျွန်တော်သုံးနေတာရှိမယ်ဒီလိုရောက်ပါဗျအဲဒီလိုနေရာကြီးပေါ့နော် map key လို့ထားပါတော့ဗျ map key ရလို့ထားလိုက်ပေါ့ list မှာဒီမှာ list 1ဆိုကျွန်တော်ပြရတယ်ဒါ GST ရလည်းသုံးတယ်ပေါ့နော်ဟိုကျွန်တော်တို့ကဆိုကြပါဆိုဒီထဲမှာပေါ့နော် URL line နဲ့ URL ဆိုပြီးတော့ဟုတ်ဒီမှာဒါလည်းမပြီးသေးဘူး preference ကိုတော့ပြီးတော့မှ image အောင်ဒီ ABCD image ထဲမှာ GSP ထည့်တာပေါ့နော်ထိတ်ဆုံးမှာ GSP ဆိုပြီးတော့မှဟုတ် GSP ဆို GSP မှာ image တုံးခြင်းနဲ့dual technique ya okay ya ပြီနော်အဲ dual ထဲမှာကျွန်တော်တို့ကဒီ list ထဲမှာရှိတဲ့ element တွေကိုကျွန်တော်တို့က looping ပတ်ပြီးပြခြင်းတယ် looping ပတ်ပြီးပြခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ကဆိုကြပါဆိုဟိုဒီမှာ c ဆိုပြီးတော့မှာ for each ဆိုကျွန်တော်ရေးလို့ရတယ် for control space နဲ့ for each ဆိုကျွန်တော် for each လို့ဟာမျိုးကျွန်တော်သုံးလို့ရတယ်ပြီးတော့မှဒီထဲမှာကျွန်တော် var တခုချင်းစီဘယ်လိုကုန်မလဲပေါ့ကျွန်တော် list ထဲမှာရှိတဲ့ဟာဆိုဒါထားပါတော့ data လို့ခေါ်လိုက် data ပေါ့နော် data လို့ခေါ်မယ်ပြီးတော့သူကဘာလို့ loop ပါမှာ items list ကိုကျွန်တော်ပြရအောင် item ကိုကျွန်တော် el expression နဲ့ဒီ list ကိုကျွန်တော်ကနှမ်းပြီး reference လုပ်ပါမယ်လို့ပြောလိုက်ရင် तू ကဒီ data ဆိုတဲ့နာမည်နဲ့ list ထဲမှာရှိတဲ့ element တစ်ခုချင်းစီကို data ဆိုတဲ့ variable ဆိုမှာ binding လုပ်ပြီးတော့မှကျွန်တော်ဒီ tag ထဲမှာ looping ပတ်ပြီးလို့ရအောင် looping ပတ်ပြီးလို့ရအောင်ပေါ့နော်အဲ looping ပတ်ပြီးလို့ရတယ်ဆိုတော့ဒီနေရာမှာကျွန်တော်ကအဲဆိုကြပါဆို c out see out ဆိုတော့ဒီမှာ data ကိုကျွန်တော်တို့ကပြန်ပြီးတော့မှာပြန်ပြခိုင်းလိုက်တာ see out ဆိုတာ print ထုတ်ခိုင်းလိုက်တော့အဲကျွန်တော်စစောလိုမျိုးဒီ JSP tag တွေလုံးဝမရှိတော့ဘဲနဲ့ GST ရကိုသုံးပြီးတော့ကျွန်တော်ကရေးလို့ရနေတာ okay ဒါ c1 တခြားအသုံးပြုပုံတွေရှိရဲ့ဒီတော့ကျွန်တော်ဒါ data ကိုရေးနိုင်လိုက်ချင်ပြီဘာလို့တွေ့နိုင်တယ်လဲဆိုတော့ကျွန်တော် JSP တွေထဲမှာကျွန်တော်က java code တွေရေးကြမလို့တော့script တက်ဒီကိုလုံးဝမရေးတော့ဘင်းနဲ့ကျွန်တော်ရေးလို့ရတာလေ JS JSD JSTL ဆိုတော့ဟို JSP standard tag library ရဲ့နောက်ပြီးတော့မှကျွန်တော် EL expression စေနှစ်ခုပေါင်းပြီးရေးသွားမယ်ဆိုရင်ကျွန်တော်ရေးတဲ့ JSP code တွေထဲမှာ HTML လိုပဲ tag တွေနဲ့ပဲကျွန်တော်ကရေးသားလို့ရသွားနိုင်တယ်အလုံးလုံးလာစမ်းကြည့်အောင်နော်အလုံးလုံးလာစမ်းကြည့်ရအောင် Okay ဒီမှာ Java ဆိုပြီး JavaScript Kotlin TypeScript ဆိုပြီးထွက်တယ်ပေါ့နော်အောက်ကဒါ ally မပါသေးလို့ပါ ul ပြီးတော့ကျွန်တော်ဒီမှာဒါဆိုရင် ally ဆိုဟုတ် ally ဖြစ်နေပြီ ally ဆိုပြီးတော့မှဒီ ally တွေကိုကျွန်တော်ဒါချိန်ပြလိုက်မယ်အဲဒါဆိုရင် tag တွေကြားထဲမှာ tag တွေရှိတာဖြစ်တဲ့အတွက်ဒါကကျွန်တော်ရင်းနှီးပြသပုံစံဖြစ်တယ်ပေါ့ html web designer တွေလည်း tag တွေကကျွန်တော်သိရဲ့ java code တွေဆိုသူမသိချင်မသိမှာဒီ tag တွေကသူသိတာဖြစ်တယ်တော့ဩော်ဒါလေးတော့ဒီ tag ကတော့အပိတ်ဖြောက်လို့မရဘူးဆိုတာနားလည်လာလိမ့်မယ်ပေါ့အဲ့ဒါမဲ့ဒီနေရာမှာပြဿနာတစ်ခုရှိတယ်ဒီမှာ warning တက်တယ်။ဒါ warning ဒါကအရင် org apache တက် library ရဲ့ဒီသူကပါလဲဆိုတော့သူ့ရဲ့ extra information ကိုသူကမပိုင်ရင် warning ထုတ်နေတာ။ဒ
ဒီကိစ္စဒီမှာမလဲဆို text extra info text ရဲ့ extra information ပေးပါဦးမပေးဘူးဆိုရင်သာဝန်ကြီးထုတ်နေပါဘောနော်ဒီ eclipse id ရဲ့စစ်နေတာပေါ့သူက documentation ထုတ်ခြင်းနဲ့ထုတ်ခြင်းတဲ့အခါမှာဒီသူ့ရဲ့ဒီ library ရေးတဲ့သူကဒါသူကအဲ့ဒီ information မရေးထားဘူးမရေးထားတော့သူကဝန်ကြီးထုတ်လိုက်တော့ဒါမှပဲပေါ့နော်ဆိုတော့ဟိုဝန်ကြီးဒီဝန်ကြီးလောက်မှာတော့ကျွန်တော်ပြဿနာမရှိဘူးလို့သတ်မှတ်တယ်ပေါ့နော်သတ်မှတ်ခြင်းဆိုကျွန်တော်ကပြင်ရမှာပေါ့နော်ပြင်ပြအောင်ဆိုတော့ eclipse ရဲ့ဒီ preference ကိုကျွန်တော်တော့ကြည့်လိုက်အောင်သူရဲ့ JSP ဆိုဟိုကျွန်တော် web ဆိုရှိမှာပေါ့နော် web ထဲမှာကျွန်တော် JSP file ဆိုရှိရော JSP file ရဲ့ validation ဆိုရှိရောဒီ validation တွေထဲမှာ directives ရဲ့ error မဟုတ်ဘူးကျွန်တော် custom action လည်းမဟုတ်ဘူးကျွန်တော်တို့ဒီ standard action လည်းမဟုတ်ဘူး expression action လည်းမဟုတ်ပါဘူးပြောရလားကျွန်တော်လည်းမဟုတ်ဘူးဒါမှမဟုတ် custom action ဟောဒီထဲမှာဒီမှာပေါ့နော် tag extra info failure instantiating task extra info ပေါ့နော် other problem with ဆိုတာဒီ other problem with ကိုကျွန်တော်တို့ one year နေပြီးတော့မှ ignore ပြောင်းကြည့်အောင် tag info တွေကရေးမကြည့်ပါအောင်ကွာအဲ့တော့ကျွန်တော်တို့ one year ကိုကျွန်တော် ignore ပြောင်းကြလိုက်အောင်အဲပြီးတော့မှကျွန်တော် apply and close ဆိုကျွန်တော်တို့လုပ်လိုက်တယ်ဆိုရင်စစတော့ဒီမှာတက်ခဲ့တဲ့ one year ကကြောက်သွားပါလိမ့်မယ်။ဒါတော့ဒီ GSP မှာ Active ID ရဲ့ memory ရသူကမလုပ်ပေးနိုင်တာဖြစ်ပြန်ပိတ်ပြီးပြန်ပွင့်လာလို့ရှိရင်စစလုံးကဒီ for each နဲ့ကျွန်တော်ရေးထားနေတာ C for each နဲ့ကျွန်တော်ရေးနေမှာ one year ကြောက်သွားပါလိမ့်မယ်။အဲဒီနေ့လေးကိုကြည့်မယ်ဆိုကျွန်တော်မဖြစ်လဲဆိုတော့ကျွန်တော်တို့က Java code ကြီးရေးရမလို့ခင်ねကျွန်တော်လူပင်ပတ်လို့ရတော့တယ်။အဲ Java code ကြီးရေးရမလို့ခင်ကျွန်တော် if fs လို့ရတော့လိမ့်မယ်။ဆိုတာဖြစ်လိမ့်မယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ဒီတစ်ခေါက်ကတော့ဒီ GST ရဲ့ library ကိုဟို GST ရဲ့လေးချောင်းကိုကျွန်တော်တို့လေ့လာကြအောင်အဲဒါလေးကကျွန်တော်တို့အရေးကြီးပါတယ်နောက်ပိုင်းကျွန်တော်တို့ဒီတကယ် real project ရေးမယ်ဆိုလို့ရှိရင်အရင်စတိုင်ကျွန်တော်တို့လောကမရေးပါနဲ့ဒီအခုဒီမနေ့ကနေဒီနေ့နဲ့ကျွန်တော်တို့ပြောပြခဲ့တဲ့ပုံစံပေါ့နော် ERL expression နဲ့ JSTL ကိုတုံးပြီးတော့မှပြိုးနေနေပဲကျွန်တော်တို့ရေးကြပါမယ်ပေါ့နော်ဟိုတကယ် logic တွေများတော့ကျွန်တော်က sublet တင်ပါပဲထားပြီးရေးကြရအောင် okay ဒီတစ်ခေါက်တော့လောက်ပါပြီဗျာနည်းနည်းတော့ရှင်းသွားတယ်ဗျာအားလုံးကျေးဇူးတင်ပါတယ်ဂျီဒီစီယာမင်းတို့ပါတယ်ဗျာ